ကိုကိုတိုင်းအပိုင်းငါရဲ့အဆမှာတော့ဝိယုံနဲ့အစီကံကဘယမကိုကိုကိုတိုင်းကမိစ္ဆာတဝဲကြောင်းမလေးကိုဂျုံကုန်တဲ့စီကနေဝယ်ထားတဲ့လူ၆တင်နေပြီနေပြီးတော့ဘက်ကအရှင်နေတွေကိုတော့မျက်စိမပြတ်စောင့်ကြည့်နေတဲ့လူပြောတယ်နန်းတော်ထဲမှာတော့ဘယင်ကကလိုင်းကိုအောင်မြင်တဲ့အတွက်သူရဲ့ကောင်းနေကိုဆူရှင်မြင်နေတယ်စုငွေအဖြစ်ကိုလန်ကိုဝယ်ရင်းကလေးတောင်ကိုမြားနဲ့ကိုရာကိုဝယ်ရင်းက
Hear my command to slow down. ဒုတိယအကြောင်းနဲ့နောက်ဆုံးအကြောင်းမှာလဲညီမညက်ပတ်ပြီးမော်သုံးဝင်မဲ့ကိုကိုတိုင်းကလေတိုင်းကသုံးပြီး ကိုကိုတိုင်းကငမလေးကိုခေါ်ပြီးမနှက်စာသွားစားပါတယ်ပြီးတော့သူတို့တောင်းရအတူတူလေဘယ်တင်ကြပါတယ်နှစ်ရက်အတွင်းမှာငမလေးကလေအကြီးကြီးဖြစ်လာပါပြီရွာကိုရောက်တော့ညီမနဲ့ကိုလည်းအဖွဲရောက်လာပြီးကိုလန်ကိုနေပိုင်ဖြစ်ခန့်အပ်လိုက်ပြီလို့ပြောတော့ကိုတိုင်းကငမလေးကိုစီးပြီးကိုကိုလန်ကနဂါးမဟုတ်ပဲငှက်ကြီးနဲ့ငါ့ကိုဘယ်လိုပြိုင်မှာတော့လို့ပြောပြီးစောင်းလာကြောင့်ငမလေးကကန်ထုတ်လိုက်တာကာ